တာလီဇော့ပါဒီကနေ့အဟောလာ28ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ပလဝါနဲ့ဆမီမှာသုံးဘဲကြော်ကြားရေးကြီးနေတဲ့အတွက်ဒေသခံတထောင်ကျော်စာနယ်ရိတ်ခါတဲ့အရေးပေါ်လိုအပ်နေတဲ့သတင်းအာရဟတ်တော်အေဟာမြမစစ်တပ်ကိုရခိုင်ပြည်ဒေသကြီးတစ်ခုလုံးကမကြာခင်မှာတိုက်ခိုက်မောင်းထုံနိုင်တော့မေးလို့ ICG ကဖော်ပြတဲ့သတင်းနဲ့အေးအေးထိုးစစ်ကိုခုခံနိုင်ရေးအတွက်စစ်ကောင်စီကစစ်တွေမှာဘန်ဂါတွေကိုအခိုင်အမာတည်ဆောက်နေတာကြောင့်ကြောက်စစ်ရစင်းတို့မြင်တက်ကတမျိုးလုံးမှာကြောက်စစ်တွေပြက်လက်သွားတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ချင်းချင်းနယ်ပလဝနဲ့စမီးမျိုးတွေမှာသုံးဘဲကြော်ကြားရေးကြီးနေတဲ့အတွက်ဒေသခံတထောင်ကျော်စာနယ်ရိတ်ခါတွေအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်ပေါကောလာအစာပိုင်းကစတင်ကမူတီထန်စော်ရော်သွန်းနေပြီးကလဒန်မြေကြီးနဲ့လင်းမျိုးမြေကြီးတို့မြစ်တက်ကသမင်ချောင်းရေချမ်းမှုတွေကြောင့်ပလဲဝါမျိုးနဲ့ဆမီမျိုးတွေအပြင်တိရော့ပေါင်း20ကျော်မှာရေကြီးရေချမ်းမှုဖြစ်နေတယ်လို့ဆိုပါရယ်။ဩဂုတ်လ28ရက်နေ့အထိရေမကြသေးသလိုမြစ်ကမ်းပအနီးကလူနေအိမ်တွေမှာလေရေစိမ့်နဲ့မြော့ပပျက်စီးသွားပြီးပလဲဝါမျိုးနေကပန်းပွေဗုဒ္ဓဂါမနဲ့ဝင်းချောင်းကြီးရော်တွေကအနည်းဆုံးလူနေအိမ်30လောက်ပျက်စီးသွားခဲ့တယ်လို့ဒေသခံတွေကပြောဆိုပါရယ်။မိုးရွာလာနေရင်ရေကျသလိုရှိပေမဲ့မိုးရွာလာရင်ရေပြန်တိုးနေပြီးရေစိမ့်တဲ့နေအိမ်တွေပါသွားလို့နေထိုင်ဖို့အခက်အခဲဖြစ်နေကြတယ်လို့ဆိုပါရယ်။သမီးမျိုးမှာဆိုရင်ရက်ွက်တင်းတဲ့နှစ်အထိကြီးနေပြီးအိမ်တွေလည်းရင်းနှစ်နေတယ်လို့သမီးမျိုးကမြို့ခံအမျိုးသမီးတယောက်ကပြောပါရယ်။ရေကြီးနေတာကြောင့်ပလက်ဝါနဲ့သမီးမျိုးတွေအပြင်ကျွရပေါင်း20ကျော်ကရေပိသိမ့်ဒေသခံတထောင်ကျော်စားနေရိတ်ခါတွေအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့သိရပါရယ်။ဩဂုတ်လအစပိုင်းကစတင်ကမိုးသေးထန်စွာအဆက်မပြတ်ရောသွန်းတာကြောင့်လင်းမျိုးမြင့်ရည်နဲ့ကလဒန်မြင့်ရည်မြင့်တက်လာပြီးရခိုင်ကမင်းပြအမြဦးနဲ့ကြောက်တော်မျိုးတွေဒီမှာလေရည်ကြီးရည်ချင်တာတွေဖြစ်ခဲ့ပါသေးတယ်အာရခတက်တော်အေဟာမြမစစ်တပ်ကိုရခိုင်ပြည်ဒေသကြီးတစ်ခုလုံးကမကြခင်တိုက်ခိုက်မောင်းထုံနိုင်တော့မေးလို့ယူဆရတယ်လို့ ICG ကမနေ့ကပြောဆိုလိုက်ပါတယ်မြမမြေဘော်ကရခိုင်ပြည်အတွက်တိုက်ပွဲဆိုတဲ့အစီရင်ခံစာကို International Crisis Group ICG ကထုတ်ပြန်ခဲ့ရမှာအဲ့ဒီလိုထည့်သွင်းဖော်ပြခဲ့တာဖြစ်ပါတယ်။စာမျက်နှာပေါင်း40လောက်ပါဝင်တဲ့အဆိုပါအစီရင်ခံစာမှာအာရခတ်တက်တော်အီဟာမြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်မှာတရားလိုလက်တဲ့နိုင်ငံငယ်တစ်ခုကိုတည်ဆောက်နေတယ်လို့ဆိုထားပါတယ်။တရားလိုလက်တဲ့နိုင်ငံငယ်အဖြစ်ပေါ်ထွက်လာမယ်ထင်ချုံမိမိကိုအုပ်ချုပ်ဖို့အာရခတ်တက်တော်ကကြိုပမ်းတဲ့အခါရခိုင်ပြည်ဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာစင်ခေါ်မှုတွေနဲ့ကြုံတွေ့နေရသလိုစစ်ကြောင်းဒေသခံတွေတိုင်းနှံချပြီးနေရဆုံးခွန်နေရတွေလိုလည်းဖော်ပြထားပါတယ်။နိုင်ငံတကာအစိုးရတွေအနေနဲ့ရခိုင်ပြည်နယ်အလဲပိုင်းနဲ့မြောက်ပိုင်းဒေသတွေကပဋိပက္ခဒဏ်သင်လူအသိုင်းအဝန်းအလုံးထံကိုလူသားချင်းစာနာထောက်ထားကူညီမှုတွေပုံမတိုးတက်စေဖို့နဲ့ထောက်ပံ့မှုတွေပုံမတိုးမြင့်ပေးနိုင်ဖို့အတွက်အာရခတက်တော်နဲ့တာမကမြန်မာရဲ့အိမ်နင်းချင်းနိုင်ငံတွေနဲ့မှာဆက်ဆံပြီးပူးပေါင်းဆောင်ရွက်နိုင်မယ့်နည်းလမ်းတွေကိုခြားပွေဖော်ထုတ်သင့်တယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။အေးအနေနဲ့တိုင်းပြည်ရဲ့အနောက်ဘက်ခြမ်းကအမေရော့ခန့်လူအသိုင်းအဝန်းတွေအတွက်တင်ညီမှုကိုလုံဆောင်နိုင်ပြီးဒေသတွင်းနေထိုင်သူလူအတိုင်းဝိုင်းအားလုံးကိုအကာအကွယ်ပေးကာကောင်းမွန်စွာအုပ်ချုပ်နိုင်တာကိုတပ်တွေပြဖို့လိုအပ်နေတယ်လို့လေ ICG ကဆိုပါရယ်မောင်နှောမျိုးကိုတင်ပိုက်ပြီးရင်အာရဟတ်တက်တော်အေးထိုးစစ်ဟာစစ်တွေကိုဥလေလာနိုင်လို့စစ်ကောင်စီကယူဆပြီးဘန်ဂါရီကိုအခိုင်အခန့်တည်ဆောက်နေတဲ့အတွက်စစ်တွေမှာကြောက်စစ်ရဲ့ဇင်းတို့တွေခုန်တက်သွားပြီးတမျိုးလုံးကကြောက်စစ်ရဲ့အယောင်တိုင်တွေမှာလေကြောက်စစ်တွေပြက်လက်သွားတယ်လို့သတင်းရရှိပါရယ်အရင်လာပိုင်းကတောက်စီတကျင်းကို9သိန်းလောက်ရှိတာကနေချက်ချင်းတကျင်းကို9သိန်းတက်သွားတာလို့တောက်စီရဲ့အယောင်းဝယ်လို့သူတယောက်ကပြောပါရယ်စစ်ကောင်စီဟာစစ်တွေဒါစကဌာနချုပ်နဲ့စစ်တပ်ဧရိယာတွေအပြင်အမှတ်နဲ့ရေစခန်းရေတရင်စနစ်ကွန်ပျူတာတက္ကသိုလ်စစ်တွေကဏ္ဍလန်အနီးရေတပ်တက္ကသိုလ်အနောက်ဘက်ရှိရေတရင်36စားတဲ့နေရာတွေမှာလေဘန်ဂါတွေကိုအခိုင်အမာတည်ဆောက်နေတယ်လို့မျက်မြင်မျိုးခံတွေကပြောပါရယ်ဒါပြင်စစ်တွေလေဆိုင်နောက်ဖက်နေရာတွေမှာလေကာကင်စခန်းတွေဘန်ဂါတွေနဲ့ကတော့ကျင်းတွေကိုအခိုင်အမာတည်ဆောက်နေတယ်လို့သူကဆက်ပြောပါရယ်မျိုးရင်းမှာရှိတဲ့ကြောက်စီတွေကိုစစ်တပ်ကရသလောက်ဝေယူနေပြီးခံစစ်လုံခြုံဖို့အတွက်ဆက်သွေးရေးမြောင်းတွေဘန်ဂါတွေလုံနေတာကိုတွေ့နေရတယ်လို့နောက်ထပ်စစ်တပ်ဒေသခံတယောက်ကပြောပါရယ်စစ်ကောင်စီဟာစစ်တပ်မျိုးပပတ်လေးကိုလေလူရဲအလွေတကူဝင်ထွက်သွားလာလို့မရအောင်တန်ဆူးကျွတွေနဲ့ပင်လင်ကန်နာပလေတချောင်းကာရင်ထားလိုက်ပြီလို့သိရပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့
ရန်ကုန်မြို့မှာ၁၁မြင်းဆောင်မှတ်ပုံတင်ကင်ဆောင်သူတွေနဲ့ချင်းပြည်နယ်၁၃မြင်းဆောင်မှတ်ပုံတင်ကင်ဆောင်ထားတယ်။ဝါကိုကန်းပလောင်လူမျိုးတွေဟာစစ်ကောင်စီရဲ့အဓိကပြစ်မှတ်ထားတာကိုခံလာနေရပြီးခီးသွားလာရမှာလေတင်းတင်းကြပ်ကြပ်ကန့်သက်ပိတ်ပင်မှုတွေကိုခံနေရတယ်လို့သတင်းရရှိပါရယ်။၁၁မြင်းဆောင်မှတ်ပုံတင်ကင်ဆောင်ထားတဲ့ရခိုင်လူမျိုးခီးသွားတွေကိုရန်ကုန်အောင်မင်္ဂလာအဝေးပြေးကားဂိတ်တွေကရဲစခန်းနဲ့ရက်ွက်ထောက်ခံစားတွေကိုတပါတဲ့ပြနိုင်မှသာကလမဲ့ဖြစ်ပေးတယ်လို့ရခိုင်ခီးသွားပြည်သူတွေကပြောပါရယ်။အခုရက်ပိုင်းတွေကနေစတင်ပြီးအခုလိုထောက်ခံစားတွေကိုပြသပြီးကားလမ်းမတွေဝယ်ယူနေရတယ်လို့ခရီးသွားလာနေကြသူတွေကပြောပါရယ်။ရန်ကုန်မြို့ပေါ်ကရဲစခန်းနဲ့ရက်ွက်အုပ်ချုပ်ရေးမှူးရုံးတွေကထောက်ခံစားကိုတောင်းယူရမှာလေ။အလုံလျှောက်တဲ့ထောက်ခံစားကိုသာထုတ်ပေးပြီးခရီးသွားထောက်ခံစားကိုထုတ်မပေးတဲ့အတွက်ထပ်မံအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ရခိုင်ခရီးသွားပြည်သူတွေကပြောပါရယ်။ညီနောင်မဟာမိတ်တုံးဘွေကဆင်နွှဲနေတဲ့တစိနှစ်ခွန်စစ်စင်ရေးနေမြေဒေသကရခိုင်ဝါကိုကန်နဲ့ပလောင်လူမျိုးဆိုတာနဲ့ခီးသွွာလာရမှာခွဲခြားဆက်ဆံခံနေရတဲ့အပြင်အခုလိုအခြေအနေတွေကြောင့်လောက်ကင်စားတော့ရမှာလေခက်ခဲမှုတွေရှိလာတယ်လို့ဒေတာခန်တွေကပြောဆိုကြပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဆူဒန်နိုင်ငံအရှိမြောက်ပိုင်းမှာမိုးသီးထွန်းစွာရွာသွန်းတာကြောင့်စီပြိုကျမှုဖြစ်ပေါ်ခဲ့ရာလူ60ကျော်တေဆုံးခဲ့ပြီးရာနဲ့ချီပျောက်ဆုံးနေတယ်လို့ဒေတာခန်မီဒီယာတွေကကိုးကားပြီးတော့အဲဂျာဇီးယားသတင်းကဖော်ပြပါတယ်ဆူဒန်နိုင်ငံအရှေ့မြောက်ပိုင်းမှာမူသီထွန်စော်ရွသွန်းတာကြောင့်ဩဂုတ်လ24ရက်နေ့ညနေပိုင်းကပင်လယ်နီပြည်နယ်ရဲ့မြို့တော်ပို့ဆူတန်ရှိအာဘက်စီပြူကြမှုဖြစ်ပွားခဲ့ရာလူနေအိမ်တွေရေနှိမ့်မြုပ်ပျက်ခဲ့ပြီးလူသေဆုံးမှုတွေရှိခဲ့တယ်လို့ဖက်ဒရယ်ကျန်းမာရေးဝန်ကြီးဌာနကဩဂုတ်လ25ရက်မှာထုတ်ပြန်ခဲ့တဲ့ကနဦးထုတ်ပြန်ချက်မှာဖော်ပြထားပါတယ်စီကျိုးပေါက်တာကြောင့်ရေကြီးရေလျှံမှုတွေဖြစ်ပွားခဲ့ပြီးသေဆုံးသူဥယျာဉ်မှာအနည်းဆုံးလူ60အထိတိုးလာခဲ့တယ်လို့ဒေတာဆိုင်ရာတာဝန်ရှိသူတွေကိုကိုးကားပြီးဒေတာတွင်းရှိသတင်းမီဒီယာတွေကသတင်းမှာဖော်ပြခဲ့ကြပါတယ်။ရေလမ်းမိုးတာကြောင့်မော်တော်ယာဉ်တွေထဲမှာလူအများအပြားပိတ်မိနေကြပြီးမိသားစုတွေတက်ကြီးရေအိုတွေနဲ့ကလေးတွေကိုတင်ဆောင်လာတယ်။ကုန်တင်ကား80ရှိတယ်လို့သိရပါတယ်။ကုလသမဂ္ဂရဲ့ပြောဆိုချက်အရရွာပေါင်း20လောက်ပျက်စီးခဲ့ရပြီးအင်းချင်း9000ထိခိုက်ပျက်စီးသွားခဲ့ကလူအများအပြားဟာလည်းပျောက်ဆုံးနေတယ်လို့သိရပါတယ်ရှင်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေးထူးခြားတဲ့သတင်းတွေကိုစပီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။